ဈေးကွက်ပြန်တန်းတဲ့အခါတောင်ပံခတ်တံကိုမကြားရတဲ့လောက်ပဲဘလို့ကြောင့်လဲတောင်ပံအရှိအမွေးဖျားတွေဟာလွတ်သွားပုံရှိတယ်လွတ်သွားပုံအမွေးတွေကလေခွင်းပေးတဲ့အတွက်စုညံတံကိုရော့ကျစေတယ်လို့ဆိုတယ်တောင်ပံရဲ့အနောက်အမွေးဖျားတွေကဖွားဖွားလေးဖြစ်နေလို့လေစည်းချောင်းကိုခွဲပေးနိုင်တယ်ဈေးကွက်တောင်ပံမွေးမှုလေးတွေကအတံကိုဆုပ်ယူလိုက်တဲ့အခါဘာသာမှမကြံတော့တလောက်ဖြစ်သွားတယ်ကင်ဘရစ်တက္ကသိုလ်ကသိပ္ပံပညာရှင်တွေဟာလေဟတ်တာပိုင်းဆက်တွေမှာသုံးဖို့ဈီးကွက်မွေးဖွဲ့စည်းပုံကိုတုပထားတဲ့သုတ်ဆေးသမျိုးတီထွင်ကြတယ်ကနဦးစမ်းသပ်မှုတွေမှာအဲ့ဒီဆေးကစုညံတန်သိပ်မထွက်ပဲလေတလက်တွေအချိန်နဲ့အပြင်းပြင်းလဲပတ်စေတာကိုတွေ့ရတယ်အနာဂတ်မှာအလားတူဆေးကိုပစ္စည်းအမျိုးမျိုးမှာအသုံးပြုနိုင်မယ်လို့သိပ္ပံပညာရှင်တွေမျှော်လင့်ကြတယ်ဘယ်လိုထင်ပါသလဲဈီးကွက်ရဲ့တောင်ပံဟာသူ့အလိုလိုဖြစ်လာနိုင်သလားဒါမှမဟုတ်တစုံတစ်ဦးကပြုတ်လုဖန်ဆင်းထားတာလား